သာသနာတော်နှစ်2956ခုနှစ်တဇမုလပိကျော်10ရက်မြို့သားနေ့2046ရက်ပန်လီတိုင်းဒေသကြီးကျောက်ဆယ်ခရိုင်တရူးမြို့တာကောင်ရခန်းကိုချံဖော်နှုတ်ဦးမိုးကိုဓမ္မရိပ်တာ တော်ဝင်ရဏဓမ္မပိမံတော်ကြီးအတွင်ဆင်းခြင်းပါပြုလို့အပ်သည့်ဓမ္မသဖြင့်အခန္ဓာ၌တရဥမြို့တဲတော်ရာယဥစိန်လာယေစုရေတော်မြတ်အေးနှင့်သာသမိများဖြစ်ကြသောဥမျိုးဝင်းညွတ်တော်ဝင်းသူစေဥစိန်လွင်တော်နန်းဝင်းကြီးဥဝင်းမြင့်သူတော်ချိုချိုညွတ်ဥရအောင်တော်နီလာလွင်မခိုင်ခိုင်ညွတ်မိသားစုတို့၏ အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း60ခွန်တရားဒေသနာတော်ဒီကနေ့ညတပည့်သဖြင့်ခန္ဓာကိုရှင်ဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့စွာအသော ဝန္ဒနာပနာမအာသီသဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတေညာရအောင်ယောကဗ္ဗဂောတိဟိပိအပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတသာ ယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွာလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖျားသည်ကပ္ပဂောတိဟိပိဂရေကဘာအေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံဤတဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသော ကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုကြက်သီးထဘွယ်ငါသွဲအစုအလုံးခဲရင်တော်မူရုကို ကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုပ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မှန်းခြင်းသို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတတဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော ဒါသနာဒါသဝေနိယမြာစွာတတဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုအကျိုးရှိခိုးခြင်းသည် အထုပဲဝဲတုစင်စစ်မဲ့သွေဖြစ်ပါစေတည်း။လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း60ခွန်လွန်ခဲ့တဲ့2600ကာလက တော့ကကြီးမှာပေါ်ထွန်းခဲ့တဲ့အကျဉ်းအတရားနဲ့ပညာတရားကြီးမားလှတဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်သူများပေါ်ထွန်းခဲ့တာဖြစ်တယ်။မွေးဖွားစဉ်အချိန်ကာလကတော့ကနေ့မြေပုံကနေ့ကဘာအတီနဲ့ပြောမယ်ဆိုလို့ရှိရင်ဒီဘောနိုင်ငံထဲမှာပါတဲ့ကပိလဝတ် လောမီနီအင်းကြီးဥယျာဉ်ထဲမှာမွေးဖွားပြီးတရားဓမ္မကျင့်ကြံတဲ့အခါမှာဒီကနေ့ခေတ်အိန္ဒိယနိုင်ငံလို့ခေါ်တဲ့ဘုရားခရာဥရဝေလာတော်ပါဝင်ကျင်မှာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်တယ်။အဲ့ဒီအချိန်တုန်းကမဂ္ဂရတိုင်းမှာဘာသာတရားလိုက်စားကြတဲ့ဘာသာတရားဟောပြောကြတဲ့သူတော်စင်သူတော်မြတ်တွေအများကြီးရှိတယ်ပေါ့။
သူတော်စင်သူတော်မြတ်တွေရှိတယ်လို့မမမကန်တဲ့အယူဝါဒတွေကိုတရားလုပ်ပြီးတော့ဟောပြောနေတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်။မဂ္ဂရတိုင်းဟာအယူဝါဒထွန်းကားရာဖြစ်တဲ့တိုင်းဒေသကြီးဖြစ်ပြီးဟောကိဟိမန္တာတောင်ချီမှာရှိတဲ့ကပိလဝနေပြီးတော့ကဘုရားလောင်းလျာတိဒ္ဓထမင်းသားဟာ တရားဓမ္မရှာဖွေဖို့ဆိုပြီးတော့အိန္ဒိယနိုင်ငံထဲကိုဝင်ရောက်လာခဲ့တာပေါ့ဝင်ရောက်လာပြီးမဂ္ဂရတိုင်းထဲမှာလက်လက်ရင်းဟနေပြီးဆရာမျိုးစုံထံချင့်ကပ်ပြီးသူတို့ရဲ့နီးစနစ်တွေကိုလေ့လာပြီးတရားဓမ္မချင့်ချံကြိုးကိုအားထုတ်ခဲ့တယ်အဲ့ဒါတို့အားထုတ်တဲ့အခါမှာသမထကျင့်စဉ်အနေနဲ့ကတော့ဇန်80ထိအောင်ရူပါဝဆရဇန်၄ခုနဲ့ အာရဘဝဆရာဇံ၄ခုလို့အဲ့ဒီဇံ80ရရှိအောင်မြင်ပြီးတော့ထူးခြားတဲ့တမာရိစွမ်းအားတွေရရှိခဲ့တယ်သို့တော်လည်းမိမိလိုချင်တဲ့အသိဉာဏ်တစ်ခုမရရှိခဲ့ဘူးသူလိုချင်တဲ့အသိဉာဏ်ဟာစိတ်စွမ်းအားတစ်ခုကိုအာယုန်တစ်ခုပေါ်မှာတည်ထားနိုင်ပြီးတော့စိတ်စွမ်းအားနဲ့တကူဖန်ဆင်းတဲ့ အတ္တပညာမျိုးမဟုတ်ဘဲနဲ့အတ္တပညာနဲ့လောဘကိုဖယ်ရှားနိုင်ခြင်းဒေါသကိုဖယ်ရှားနိုင်ခြင်းမောဟကိုဖယ်ရှားနိုင်ခြင်းမာမနဣဒ္ဓမစ္စရိယလို့ဆိုရဲစိတ်ရဲ့အညစ်အကြေးတွေလုံးဝခင်းရှင်းသွားအောင်ဖယ်ရှားပြီးတော့ဝိမုဒ္ဒစိတ်တလို့ခေါ်တယ်လုံးဝလွတ်မြောက်သွားတဲ့စိတ်ဓာတ်မျိုး ရှားရှိဖို့ရှာဖို့ရာဖြစ်တယ်အသိဉာဏ်နဲ့မှရနိုင်တာဖြစ်သောကြောင့်တမာရီတွင်လမ်းဆုံးနေတဲ့အိန္ဒိယနိုင်ငံရဲ့သမထကျင့်စဉ်တွေနဲ့အလုံးမဖြစ်ဘူးဆိုတာကိုသိလာအယူဝါဒအမျိုးမျိုးရှိကြတဲ့ပုဂ္ဂိုလ်တွေရဲ့နိနာနေတရားကိုယူပြီးတော့တချို့ကဒုက္ကရစရိယာလို့ခေါ်တယ် ခက်ခဲပင်မလှပြီးတော့ခန္ဓာကိုယ်အပန်းခံနိုင်မှရနိုင်မယ်လို့ဆိုတဲ့ပုဂ္ဂိုလ်ရဲ့ကျင့်ထုံးနိနာနေတရားတွေတိုင်းဖះလောင်းတော်ဟာ၆နှစ်တာကာလဒုက္ခရစရိယာပင်မခက်ခဲတဲ့အကျင့်မျိုးတွေကိုကျင့်တယ်အစာဖြတ်ရေဖြတ်ပင်မခံပြီးတော့ကျင့်ကြံကြိုးကိုအားထုတ်တယ်အဲ့ဒါလို့ကျင့်ကြံကြိုးကိုအားထုတ်နေတဲ့အချိန်မှာအနိနာမှာမြတ်စွာဘုရားကိုအားပေးဖို့ဆိုပြီးတော့ ကပိလဝကနေလိုက်ပါလာကြတဲ့နောက်မှာလိုက်လာကြတဲ့ပြမနာသူတော်စင်ဖြစ်ယသိသူတော်စင်ဖြစ်ပြောင်းပြီးတော့လိုက်ပါလာကြတဲ့ကွန့်တညအမှုရှိတဲ့ပင်စဝကီယသိတွေဟာမြတ်စွာဘုရားအနိဗ္ဗာန်မှာနေပြီးတော့လိုအပ်တာလေးတွေကူညီပေးပြီးနေကြတယ်ပေါ့အဲ့ဒါလို့၆နှစ်ပတ်လုံးဒုက္ခရစရိယာကျင့်တော်လဲမြတ်စွာဘုရားလူရှိရတဲ့ အသိဉာဏ်ကိုမရဘူးအဲ့ဒီအသိဉာဏ်ရမှအမှန်ကန်သိပြီးတော့တန်တရားဝဆင်းကလွတ်ကင်းနိုင်မယ်ဆိုတာယုံကြည်ချက်ရှိသည့်အားလျော်စွာနိလန်ချာဝေတယ်၆နှစ်နီနီတရားဓမ္မကျင့်တော်လဲအသိဉာဏ်ဒုမရသည့်အခါကိုခန္ဓာပင်မယုံမြတာဖြစ်တဲ့အတ္တကိလမထာနှူရောကအချင်းကြီးနဲ့တော့အောင်မြင်နိုင်မှာမဟုတ်ဘူးလို့အတွေးဝင်လာ တိယအညုံးမဲ့ကိုဖောရာယအတိညာရဖို့အတွက်တခြားနိလန်းဖြစ်လောက်တယ်ဒီနိလန်းနဲ့တော့မရနိုင်တော့ဘူးဆိုပြီးတော့နိစနစ်ပြောင်းမှုခန္ဓာကိုယ်ကလည်းအလွန်ကိုကျမ်းမာရေးချုပ်တဲ့သွားတဲ့အချိန်မှာနိစနစ်ပြောင်းမှုစိတ်ကူးရပြီးတော့ဒီပုံစံအတိုင်းဆက်လက်တရားကျင့်လို့တော့မဖြစ်နိုင်သေးဘူးခန္ဓာကိုယ်ကြမ်းမအောင် အစာအာဟာရပြန်စားမှဖြစ်တော့မယ်ဆိုပြီးဆွမ်းခံစားတဲ့အခါပင်စဝဂီတွေဟာစိတ်ပြက်ပြီးတော့ဖရာနာမနေကြတော့ပဲဖရာအလောင်းတော်နာမနေကြတော့ပဲဣတိပတနာတောဘက်ကိုထွက်သွားတယ်သူတို့ထွက်သွားခြင်းဟာဖရာအလောင်းတော်အဖို့တရားဓမ္မတိုးတက်ခြင်းအကြောင်းတစ်ခုဖြစ်လာတယ်ဒါဖြစ်လို့တော့အဖို့မဲ့တဲ့ဘဝဟာအတိညာရှာဖွေလို့အကောင်းဆုံးဖြစ်လာ အဖို့ရှိနေတဲ့အခါအဖို့ရှိနေတယ်ဆိုတဲ့အသည့်နဲ့လွတ်လပ်မှုမရှိဘူး
အေးလွတ်လွတ်လပ်လပ်တရားရှာဖို့အတွက်သူတို့ထွက်သွားတဲ့နောက်ပိုင်းမှာခန္ဓာကိုယ်မြတ်တော်အောင်နေပြီးတဲ့အခါအာနာပါနကမ္မထံကိုအခြေခံပြီးတော့ဇန်၄ပါးရအောင်အားထုတ်လိုက်တယ်အလွယ်တကူနဲ့ဇန်၄ရသွားသရုပ်ဒ္ဒဆံရောက်တဲ့အခါကျတော့အဲ့ဒီဆံကိုအခြေခံပြီးတော့ရသဗျာအလောင်းတော်ဟာဝိပဿနာဘက်ကိုကူးတယ် သုဒ္ဓဆံကနေပြီးတော့ဇန်နေကိုအခြေခံပြီးတော့ဝိပဿနာဘက်ကိုပြောင်းတယ်အဲ့တော့သမထကနေဝိပဿနာပြောင်းနေဆိုတာအာယုံကိုပြောင်းတာပဲဖြစ်တယ်သမထရဲ့အာယုံကပြင်းညက်ပြင်းညက်လို့ဆိုတဲ့နမိတ်အာယုံနေနဲ့စိတ်တင်းငြိမ်အောင်လှုပ်ထားရတာကနေပြီးတော့အဲ့ဒီနမိတ်တွေကိုဆက်လက်ပြီးအာယုံမပြုတ်တော့ဘဲနဲ့နမိတ်ကိုအာယုံပြုတ်ပြီးဖြစ်ပေါ်နေတဲ့ နန္ဒရားတွေကိုပြောင်းပြီးတော့အာယုံပြုတ်လိုက်တာနဲ့တပြိုင်နက်နန္ဒရားဆိုတဲ့အရှိတရားပရမတ်အာယုံပြုတ်လိုက်တာနဲ့တပြိုင်နက်အတိညာနေဟာသင်္ေသာသာတိုးတက်ဖြစ်ပေါ်လာပြီးနောက်ဆုံးဝိပဿနာဉာဏ်အဆင့်ဆင့်တက်ပြီးကိလေသာအဆင့်ဆင့်ကိုပယ်ပြီးတော့သောတပတိမေသောတပတိဖို့သဂရဂါမိမေသဂရဂါမိဖို့ အနာဂါမိမေအနာဂါမိဖို့ရတ္တမေရတ္တဖို့လို့မလီပါဖို့လေးပါဆင်ခဲဆင်ခဲဝိပဿနာဉာဏ်မြင့်တင်ပြီးတော့ရရှိသွားကြအဲ့ဒီနေရာမှာသောတပတိမေမဖြစ်ဘဲနဲ့သောတပတိဖို့မရဘဲနဲ့တဂရဂါမိမေဖို့ဆိုတာမရနိုင်ဘူးတဂရဂါမိမေဖို့မရဘဲနဲ့အနာဂါမိမေဖို့ဆိုတာမရနိုင်ဘူး အနာဂါမိမေဖို့ဆိုတာမရဘဲနဲ့အရတ္တမေအရတ္တဖို့ဆိုတာမရနိုင်ဘူးခုံကျော်လို့မရတဲ့ဟာတွေပဲအဲ့ဒါလို့ခုံကျော်လို့မရတဲ့ဇန်၄ပါးအစဉ်တိုင်းဒီမက်၄ပါးအစဉ်တိုင်းဖို၄ပါးအစဉ်တိုင်းဝိပဿနာကျင့်စဉ်ကိုတိုးမြင့်တိုးမြင့်ပြီးတော့ကျင့်လိုက်တဲ့အခါမှာနောက်ဆုံးမှာအရတ္တမေအရတ္တဖို့လဲအရတ္တမေလဲရလိုက်ရော အဲ့ဒီအရတ္တမေရပြီးတာ ਨੇ တပြိုင်နက်အရတ္တမေရဲ့အကျိုးဆက်အနေအချင်းသဗ္ဗညုတဉာဏ်တော်ကြီးကိုပါရရှိအတိညာဉ်လေးလုံးဝပွင့်သွားပြီးတော့လောကသားတွေအကျိုးဆောင်နိုင်တဲ့အနေအထားမျိုးတစ်ခုရောက်ရှိပြီးတော့ဗုဒ္ဓဆိုတဲ့အတိညာဉ်တွေရရှိသွားတဲ့ပုဂ္ဂိုလ်တစ်ဦးဖြစ်သွားတယ်ဒါဗုဒ္ဓဘာသာဝင်တွေကိုးကွယ်တဲ့ဖျားဖြစ်ဖို့ဆိုတာဟာတရားဓမ္မကျင့်ကြံကြိုးကုပ်ပြီးထိတ
Namahofu. Piavibu, Parvidi, Pigayade, Nipongale, Kababongale, Lomya. Le Adin China, Kabata Dinsura, Mayam, Mayimetran, and I got Lega Chumbiro, Yedrelu Yara, Tate. Erago Bombiro Biora, Le Adin China, Kabata Dinsa. She dwellu Mayan, and Chan Yone Kabaji Bongoa, Lega Chungere. Lega Chumbire, now Benjama. She dwellu Yare, Kabaga, Tate. Erelu, Le Adin China, Kabata Day. Barmidi, she see, Le Chima. A good dinyan do ya. Dilo dinyan do ya at Poguma, Loga dare ye, Josie Bago, Songya night up yet. Dama avian, Loga dare ye, Josie Bago, Songya posura. Yamjin ya pisum, Lolo chin, Jan Nepogurima, Messija, Messija. E. Blockhead the goji at Pogu, FP, Loga dare ye, Josie Bago, Songya night, I'm hopeful. A genadiale, Sima, Pinya le pisuma. Loga, Dari, Jew, Soyena, and Absidi. A genna si genya, Daduari Boma. Tautasana Mugu, Jada night. E. Joda yena maqueja when Drawa hu demya. Dinya si de Buguriu. Ni du nimia, Satan nine, genadia, longimarepo. Blouti on genadia, gimarosi. Loga Ludariga, Chenna the Nare Lutsure Niyama. Kutaku the Miboma Tare, Gruna de Yane. Daman Buguri Boma Tare, Gruna de Yasa. Madame Quebia Chana. Yasa Viamaro, Erlu Mobu. Log Alo Boma Tare, Gruna de Ya. Suvadu. Taro Yahula Boma Tare, Gruna, ye. Vimigo Tamelu, Tatambiro Lide. Ingulimala Boma Tare, Karuna,
ตุญญีโตอนิจฉาสิเดบาเปิโลตุญญีราตรงโลเมษยาจ้องสิเดพะย่ามาตะเพ็ดซ้องเน่ผิดไหนเน่โลภะสรอะแลไม่สิวโทสะสรอะแลไม่สิวตะเพ็ดซ้องเน่ผิดเดสรอะยาหุละรอปูฉิเมโกโกยันตูจะรอมုံเมสรเดสิทธิ์ตะမျိုးดิกั่วเปียฉานะมุหะไม่สิวอารมณ์บ่มาตุญญีสรท้าไหนเน่อจินาเตยาเอริอจินาเตยาโหฉีกันท้าพี่รอ ยัสสวะพะยาเยอติญญ์พะยาရှင်တို့သာအသိနိုင်တဲ့ဒီညာတော်ဗုဒ္ဓဆက်ခုလို့ခေါ်တယ်ဗုဒ္ဓတွေရဲ့ကြည်နိုင်မြင်နိုင်တဲ့အသိဉာဏ်နှစ်မျိုးကအိန္ဒြိယပရောပရိယတ္တိဉာဏ်နဲ့အာလယာနုတ္တယဉာဏ်လို့ခေါ်တယ်အိန္ဒြိယပရောပရိယတ္တိဆိုတာတတဝီရိယတတိသမာဓိပညာလို့ဆိုတဲ့လူတွေရဲ့ ကုသိုလ်ကောင်းမှုရဲ့စွမ်းအားအခြေအနေ၅ရက်အဲ့ဒီအိန္ဒြေ၅မျိုးဟာရှင်းကျက်မှုရှိသလားပြောညာနေသေးလားဆိုတာကိုသိနိုင်တဲ့ဉာဏ်ကိုအိန္ဒြေယပရောပရိယတ္တိဉာဏ်လို့ခေါ်တယ်။စဘာတို့တရတိလေးတစ်လုံးခုမဲ့ဆိုလို့ရှင်မရင်ခင်သွားခုလိုက်လို့ရှင်ရှုံပြီးပုတ်သွားမှာပေါ့ဘယ်ချိုမလဲဘယ်မဲ့မလဲမရင်ခင်နုနုလေးသွားခုလို့ရှင်ရှုံသွားမှာပဲဖြစ်တယ်။ အဲ့ဒါလိုပဲတတဝီရိယတတိသမာဓိပညာတွေဟာမရင်သေးခင်သွားပြီးတော့ဟောပြောလို့ရှင်လေဒီအကျိုးရှိအောင်မြင်မှာမဟုတ်ဘူးအကျိုးရှိရှိနဲ့အောင်မြင်မှာမဟုတ်ဘူးရင့်မဲ့တဲ့အချင်းဆိုတာလိုအပ်တယ်ပေါ့ဒါကြောင့်မို့ရင့်မီလားမရင်သေးဘူးလားဆိုတဲ့အနေထားသိမှုဆိုတာကြီးမားတဲ့အသိပညာတစ်ခုဒီလူတယောက်ရဲ့တရားတရားဟာရင့်ကျက်နေပြီလား วิริยะฤยิ่งแจ่นี่บีล่ะตติฤยิ่งแจ่นี่บีล่ะตมาฤฤปัญญาฤยิ่งแจ่นี่บีล่ะเอริหลูยิ่งแจ่หมู่ติมาตูเนี่ยตันเนี่ยเตียะโกอัญจะฮ้อเปล่าไล่ได้อาคามาทูช้าได้อติญญาโหฉะชิ้นหยาบนุเนนี้ได้ปกโกฤหาขันธ์ 4 ซ้อมไม่สิวเอ้อล่ะติบ่อลนโลเด้อป้อเสียลุบผู้ด้วยเอริหลูอติปัญญาမျိုးหา ဉာဏ်နဲ့ပုဂ္ဂိုလ်တွေဘယ်သူမှမရှိဘူးမြတ်စွာဘုရားတပါးသာရှိတယ်နောက်ဆုံးပိစေကဗုဒ္ဓတွေမှာဒီဉာဏ်မရလို့တရားတွေကိုကဲတင်နိုင်တဲ့အနေအထားမျိုးမရှိကြဘူးတရားတွေကိုကဲတင်နိုင်တဲ့အနေအထားမျိုးမရှိကြဘူးမြတ်စွာဘုရားကတော့အခုလိုအိန္ဒြေအနုအယင်ကိုသိနိုင်တဲ့ဗုဒ္ဓဆက်ခုဆိုတဲ့အိန္ဒြေယပရောပရိယတ္တိဉာဏ်ကြီးကရှိတယ်နောက်အရေးကြီးတဲ့ဉာဏ်တစ်ခုကဘာတော့အာတယာနုတယ
ဝါသနာပါခီတွေဘယ်လိုရှိတယ်ဆိုတာကိုသိဖို့လိုအပ်တယ်လူရဲ့စိတ်နေသဘောထားတွေမသိဘဲနဲ့ရံပြောလို့ဟာအောင်မြင်မှာမဟုတ်ဘူးဒီလူကဒါကိုကြိုက်တယ်ဟိုလူကဟိုဟာကိုကြိုက်တယ်တယောက်နဲ့တယောက်အစ္ဆာတရားဆိုရယ်စိတ်ဆန္ဒတွေတူညီမှုမရှိကြဘူးအဲ့ဒီတူညီမှုမရှိတာတွေကိုလည်းသိဖို့လိုတယ်ဒီလူကိုဒီစကလုံးပြောပြီးဒီတရားဟောရင်သူသဘောပေါက်မယ်ဟိုလူကြတော့ဟိုစကလုံးနဲ့ဟိုတရားဟ
Buddha Sakulu Kore. Bisika Buddha di Dhamma Dilunya Mayadi Dreja, just down way on Diam Hone Yabu. Yes, of Yajaro Akulu, two chare inaria propria di Adia Nudia Sure, Buddha Saku, Dinyan Ojine Chibiro, Drawari, Jew, Samya de Kama, Alome Omingeta, Lome Omingeta. Chusa ato muri, swan ari, alonji marelo, dirusura. Erelu, loga dari, a chu, somya chenda, somya lu yara mohu, a genadiale, long laude, a genadia, shivu lure, long laude, a dipinya, shivu lure. Eri naku, bibi so ma, loga dari, a chu, bibi so, somya nine abjil. Yes, of Yadikin Guramia, Piamchen to Yaude, Chingasa, Dvesa Jadia, Hore, Chingasavi, the show alone even on Yama, Hola later. That was she say, Pibu, Dola, Nala, Dola, Lure, Chi, Tia. Yes, of Yad, the Yadamari, Soma, Hojani. A good level, yes, of Yadikin Guramia. Now, Sunki in it with Ali Muma. Yahan Dangari was somewhat over a pire.
Erelo Yandangarigo, Soma Oara, baby. Now they had none more thought, lay out there come. Without leaving you, Rema, swung and joy. Yandangari Miazo, Chayanet, swung and joy. Swung and joy. Shake it up. Doya Johnny Madden, don't up your daughter. Swung and joy, Lucian. Mure Tania, my goodushin is solo tare. Say ya debari, she dat the ball. Piadren donaga, doya john lozo, mune along with Eddie, mune weak water, doya johnny a la mure songa. Yalare songu, the car doya john a yout de ame solution. Can you wait it, Bob? No? Era jambo, shake it up. Go yalare songu, then lay your red nea. Goodushin is solo tare. Say ya de. Sauriboma, Piamushi Tangarori, Sumpo Midi Shija, Jauma, Pomida, Mahofu. Good way to have Balare, Sonio, Dinye, E. Chanzo, Pomi Donzo Yabi, Ye Yalore Niyama, Ye Net Si Jobi, Good way go, Piantobi, the way Lay Luebi, Ne Baima, Dancing, Nitanya, Yaku, Yasavia. Mushi de Tangaria, Shirunga, Trendon is a mere pitiful. Song I let the tape pomijara soro. Biome so you know, Monat song, T. Gona y Gwes and I, Chain Lama, Sompo may be Eddie Jama, Sompo may be mad, the way be John Pia, the way did Tingani Tabi, Dorema, Nitanya, ya, did be in Warby, our job, you know, Nitanya. Erlune, Nima Sui, Yandangariha, Quepyotwa, Jaunema Simini Jau, Amya Absin, Doya, Jauni, Doya, Tipini, out Yotwaja. Eddie Nima Leve, Yasov Yadikin Guramya, Soma Pomi Pide Kaja, Without him Yoping Utrella, Dangari Miazwa Chanyan be without him Yoping Utrella. Twella be there come. Palole so withali yet mute pingu yawla. Withali musura chau jalime. Tonga, tongchain tonga. Mute lu uiri. A samatan do debi or sigala ramu. Tongchain tonga, mute do chea. Withali be the rain don dat so. Tonga mute do chetare, muji. Eri muji be metion. Yes of ya. To be Tangari, Chayan be Mupin Yao, Jua Dua Biro. Mupin Yao de Kajaro, Mianai Laude Niyama, Yas of Ya, Widali Piyu, Pian Biro Chile, Erilu, Yas of Ya, Pian Le Chirago, Naga Paloki da Locore, Naga Paloki da Sura, Simeon Ye, Le Chichin Sure, Tabe, Simeon Niha, Now go Chichin. Blue sensora, seka turu li. Now let chichin, the kuloni, kulon lea. No. The kuloni le biroma, chiluya. The men no paro divin the rawaria. The men levian chile, so she. Seka shire kajaro, now le. Taman luri leve, lukuloni, luwama leve, and a senet levi, now chiluya. Oh, peo song chiluya. Yes, of Yamajaro, Naga Baloki Dare, Simeon Yimian Chidalu, Widaliu Bian Chideka, Taku Long Naku Bian Levi, Widali Beku Yena Mubido Chidare, Naga Baloki Da. Yes, of Ya Beroma, now let Chida, new Machibu, Pacham Machida, only solution. Paya Lono, Tumiane Madure, Kanago, Tisamu Chide. Maburi da Lagana, Thompson and Namune. Tu khana go di saut hare theme. Yes of yaya ayuriha. Ayuriha. Ku taman luri ma plushi donso. Taman luri ga ayu de kune de kuha. Tese. Join lo kore. Ayu se diha. Tese kaliri seta. Ayu ne ku jama. Ayu nu line. Ayu ne tainta bi. Ajori ne sainta. Tajamu taman luri ya kui nai san nai lo nai na. Seka leve. Nau lelu. Yare, song chilu yare. Yes of Yajaro, Erilu, Lolo Maya Wood, Papilu Maya the Lelusin, Payaye di Ayuriha,
ခွင်းဆက်ကြည့်တယ်ဟောအယောကအကွင်းလိုက်ဆက်ထားတာဆိုတော့တမန်အားဖြင့်ဘုရားအယောဟာပြုတ်ထွက်ဖို့ရမရှိဘူးခွင်းဆက်တမန်လူတွေကြတော့ဒိဋ္ဌိဆက်ထားပိစေကဗုဒ္ဓတွေကြတော့ချိတ်ဆက်လို့ခေါ်တယ်တခုနဲ့တခုကုတ်ပြီးတော့ချိတ်ထားတဲ့သဘောမျိုးဆက်ပိစေကဗုဒ္ဓကချိတ်ဆက်တမန်လူတွေကဒိဋ္ဌိဆက်ဘုရားကြတော့ခွင်းဆက်လို့ အယုတ်တည်နေပုံကိုဒီလိုမှတ်သားကြတာအေးမှားရင်းပြီးတော့မှတ်သားထားကြတာရှိသေးတယ်ယဟန္တာဖြစ်လို့ရှိရင်ချိတ်ဆက်လို့တချို့ကမှတ်ကြယဟန္တာပုဂ္ဂိုလ်ဆိုတာအယုတ်နဲ့ပတ်သက်ပြီးထူးခြားမှုမရှိပါဘူးတာမန်ပုဂ္ဂိုလ်တွေလိုပဲတိတ်ဆက်ပါပဲထူးခြားတဲ့ပုဂ္ဂိုလ်ရှိရင်တော့အဲ့ဒါဟာသူ့ရဲ့ခန္ဓာကိုယ်တည်ဆောက်မှုလိုပဲပြောရမယ်ယဟန္တာဖြစ်ထန်တဲ့ အယိုးချိတ်ဆက်နဲ့မဆိုင်ဘူး။ယဟန်ပိစေကဗုဒ္ဓတွေကြတော့ချိတ်ဆက်။ရသော်ဘုရားကြတော့ခွင်းဆက်။တမန်ပုဂ္ဂိုလ်တွေကြံတဲ့ပုဂ္ဂိုလ်တွေအားလုံးဟာတိတ်ဆက်လို့ဆိုပြီးတော့စာပေကျမ်းကမှာဒီလိုဆိုထားတယ်။ငငယ်တော့ကကြားဘူးတယ်။တောရဆောက်တည်နေတဲ့ဆရာတော်ကြီးတစ်ပါးပြန်တော်မူတဲ့အခါကျတော့မိသိညိုကြ။သိညိုတဲ့အခါမှာအယိုးတွေတွေ့တဲ့အခါမှာ ချိတ်ဆက်ကြီးကိုတွေ့လို့ဒါတကယ်ယဟန္တာကြီးပဲလို့ဆိုလူတွေကယုံကြည်ကြတယ်ယဟန္တာလို့ယုံကြည်ကြချိတ်ဆက်ဖြစ်သွားတာနဲ့ယဟန္တာအခုခေတ်တော့ဘယ်လိုယုံကြည်နေကြပြန်တော့ဆိုရင်ဓာတ်တော်ကြတယ်ဆိုပြီးတော့ယုံကြည်နေကြပြန်နော်ဓာတ်တော်ကြတာမကြတာနဲ့ယဟန္တာနဲ့မဆိုင်ဘူးဆိုတာလဲမှတ်သားထားတဲ့နေပေါ့ယဟန္တာဆိုတာဟာဒီဓာတ်ဆိုတာ လူတွေရဲ့အယိုးပဲဘသူပဲဖြစ်ဖြစ်မိသေချိုရင်အယိုးတော့ကြံမှားကြည့်ပဲပေါ့မဟာစီဆရာတော်ကြီးကခေါ်ထားတဲ့သူတရားတစ်ပုဒ်ထဲမှာအိန္ဒိယနိုင်ငံရောက်တုန်းကရှင်သာရိပုတ္တရာရှင်မောကလန်တို့ရဲ့အယိုးကိုအယိုးဓာတ်တော်ဆိုတာကိုအိန္ဒိယပြတိုင်မှာတေချာတွေ့ခဲ့ရတယ်တဲ့။တာမန်လူပုဂ္ဂိုလ်တွေရဲ့အယိုးမျိုးပါပဲတဲ့။ရသော်ဘုရားကြတော့အဲ့ဒါလိုမဟုတ်ဘဲနဲ့အစိမ့်အစိမ့်အမွ
ဒါတော့မှပဲမြန်မာနိုင်ငံကဓာတ်တော်နဲ့တီဟောကဓာတ်တော်ကွဲပြားခြားနားမှုရှိတယ်ဘုန်းကြီးတို့စီမှာတီဟောကနေပြီးတော့ဆရာတော်ကြီးတစ်ပါးကဆရာစင်ဆက်ကိုယ်ွယ်တယ်ဆိုတော့ဓာတ်တော်လေးတစ်စုပေးလိုက်တယ်အဲ့ဒီဓာတ်တော်ဟာမြန်မာပြည်ကလို့အလုံးလေးတွေမဟုတ်ဘူးအယူအကျိုးအစိတ်အပဲ့လေးလို့စံကြိုးလေးလို့ပုံစံလေးဖွဲ့စွန့်နေတဲ့စံစီလေးချိုးထားတယ်လို့အဲ့ဒါလို့တီဟောကဓာတ်တော်န
ပြီးတော့သွားကောက်ပြီးဓာတ်တော်လုံးကိုယ်ွယ်နေကြတာတွေကများတယ်เนาะဓာတ်တော်ကိုယ်ွယ်တာကုသမရဘူးလားလို့ဆိုရပါဘုရားကိုယေရှုပြီးကိုယ်ွယ်ရင်ကြောက်စင်းလူပဲကိုယ်ွယ်ကိုယ်ွယ်ဘာကိုပဲကိုယ်ွယ်ကိုယ်ွယ်ရှီစုချက်ကဘုရားဆိုရင်ကုသရမရဘူးမဟုတ်ကျုပ်ကတော့ကိုယ်ွယ်တယ်လို့ပဲဓာတ်တော်ဓာတ်တော်အချိန်ကကောက်ထားတဲ့ကြောက်အလုံးလေးတွေကိုဘုရားဓာတ်တော်အမှတ်နဲ့ကိုယ်ွ
ပါဝင်ရေးဖြည့်ခဲ့ရတဲ့နှစ်ပေါင်းကလည်းကဘာပဲကိုယ်ွယ်ကိုယ်ွယ်ကုသိုလ်မရဘူးလို့ဆိုလိုတာမဟုတ်ဘူးကုသိုလ်ရတာဥတီချက်ကဘုရားကိုယေရှုတာဖြစ်ရင်ကုသိုလ်ရမှန်ကန်တဲ့ဘုရားတဆူယေရှုပူဇော်တာမှန်သမျှကုသိုလ်နဲ့ကြည့်ပဲအဲ့လိုအေးအပါဒံပါဠိတော်ထဲမှာဗောဓိပင်ရဲ့အခွန်အခောက်ကလေးကိုဘုရားအမှတ်နဲ့ကိုယ်ွယ်ပြီးတော့ကိုယ်ွယ်ခဲ့တဲ့ပုဂ္ဂိုလ
ဒါကြောင့်မို့မြန်မာပြည်မှာရှိတဲ့ဓာတ်တော်တွေတော်တော်များများဟာဓာတ်တော်ဘွားသို့မဟုတ်ဓာတ်တော်စင်တုလို့ခေါ်ရမှာဖြစ်တယ်ပေါ့နော်ဓာတ်တော်ဘွားတွေဒါကြောင့်မို့လို့ဓာတ်တော်ချိုင်းဆိုတာတွေရှိနေရတာပေါ့မိမျိုးမှာဆိုရင်ဓာတ်တော်ချိုင်းဆိုတာရှိတယ်တော့ကောက်အဲ့ဒီတိုင်းမဲ့အလုံးလေးတွေတွေ့လိုက်တော်တော်များများဟာထုံးတတ်တယ်နဲ့ရေနဲ့ တဲ့ဘွင့်လေးတွေဟာထုံးရေနဲ့ပေါင်းစပ်မိသွားတဲ့အခါကျတော့အလုံးလေးတွေဖြစ်လာရေရဲ့တိုက်စားမှုကြောင့်အလုံးလေးတွေဖြစ်လာမိမျိုးရောက်တဲ့အခါကြိတ်ကြိတ်ပေါ့ဒီပိတ်ချင်းမြောင်တို့ဘာတို့သွားကြည့်ပန်းတော်ပန်းကတ်တွေဖြစ်နေတာအဲ့ဒါထုံးတတ်ပါတဲ့ရေကြောင့်ဖြစ်တာထုံးတတ်ကြောင့်ဖြစ်လာတဲ့ဟာဒီလိုဆိုလိုတာပေါ့နော်အေးဒါကြောင့်မို့လို့ဒါက
ဟိုအမှန်အကန်သိဖို့ပြောပြတယ်မှန်ကန်သိဖို့ဘယ်ရာပဲဖြစ်ဖြစ်ပညာနဲ့လောကပညာရှိဖို့လိုရတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာအတိဉာဏ်နဲ့ပဲကိုးကွယ်ရတယ်အတိဉာဏ်ရှိလေလေသရတ္တတနဲ့မဟုတ်ပဲနဲ့ပညာဖက်မှတန်ဖို့ပို့ပြီးတော့ရှိတယ်ဘုရားဟာခန္ဓာကိုယ်ရဲ့တိဆောက်မှုကိုကအယောကချိတ်ဆက်ပြစ်စင်ကားဘုရားတွေကအယောကချိတ်ဆက် ဖျားကြတော့ခွင်းဆက်ဒါကြောင့်မို့လို့မြတ်စွာဘုရားဟာဒီအနောက်ကိုနောက်ကိုလှည့်ကြည့်ခြင်းတဲ့အခါမှာလှည့်ကြည့်လို့မရဘူးတဲ့ဘာလို့ ਆ လဲလို့ဆိုရင်ခန္ဓာကိုယ်ကြီးပါဝေဒာလီပြည်ဘက်ကိုလှည့်လှည့်ပြီးတဲ့အခါကျတော့မှဝေဒာလီပြည်ကြီးကိုကြည့်အဲ့ဒါကိုနာနာကပါလောကိတလို့ခေါ်တယ်အဲ့ဒီမှာကြည့်ပြီးတော့ရှင်အနန္ဒာကိုပြောတယ်ဣဒံပစ္စိမကံအာနန္ဒာ တထာဂတ္တဝေဒာလိယဓတ္တနံဘဝေတတိအခုငါဝေဒာလိမျိုးကြီးကိုကြည့်တာနောက်ဆုံးအကြည့်ပဲဖြစ်တယ်ငါဘုရားရဲ့နောက်ဆုံးအကြည့်ပဲဖြစ်တယ်ထုရုဆန်းဆန်းမြတ်စွာဘုရားဟာတာဝတိမျိုးကရာဇဂျူပြည်ကတို့တာဝတိမျိုးကတို့ထွက်လာပြီးတော့အဲ့ဒါဘာဖြစ်လို့ဝေဒာလိပြည်ကျမ်းမှာမြတ်စွာဘုရားထုရုဆန်းဆန်းကြည့်ပြီးတော့ရှင်အာနန္ဒာကိုပြောရတယ်လဲဆိုတာအကြောင်းရှိတယ်ပေါ့ အဲ့ဒီအချိန်မှာဝေဒာလီဟာတုတ်တက်စီကားမှုအထွတ်ထိပ်ကိုရောက်နေတဲ့အချိန်ဖြစ်တယ်တုတ်တက်စီကားမှုတွေထွတ်ထိပ်ရောက်နေတဲ့ဒီဝေဒာလီပြည်ကြီးဟာသုံးနှစ်လောက်ကြာတဲ့အခါကြာလို့ရှင်အစာတသမင်းကကျူးကျော်ပြီးတော့တိုက်ခိုက်တဲ့စစ်ပွဲမှာဝေဒာလီပြည်ကြီးဟာပျက်စီးသွားတော့မယ်ဆိုတာကိုမြတ်စွာဘုရားသိတယ်နော်လောကဆိုတာအတော်ဒီ တဘာဝတရားကိုလွန်ဆန်းနိုင်စွာမရှိဘူးအားလုံးမိတဲ့ပုံကိုယ်တွေတည်ကြလိမ့်မယ်မန္တလေးမြို့တော်ကြီးဒီမင်းတို့မင်းကြီးစံသွားတဲ့နန်းတွင်မင်းတို့မင်းကြီးနေသွားတဲ့ဒီဘောမင်းတို့နေထိုင်သွားတဲ့မင်းဆိုးရာဇာတွေနေသွားတဲ့နန်းတော်ကြီးတွေဟာဒုတိယကမ္ဘာစစ်အတွင်းကဘုံကျဲခံလိုက်ရလို့အကုန်လုံးပျက်စီးဆုံးရှုံးပြီးတော့သွားတယ် မန္တလေးမြို့ကြီးကလည်းပဲထိုးတူပဲပျက်စီးဆုံးရှုံးသွားတယ်စစ်ပွဲကဝင်ရောက်ပြီးတော့ချိန်မုန်းလိုက်တဲ့အခါအင်မတန်မှစီကားတဲ့မြို့ကြီးပြကြီးတွေဟာပျက်စီးသွားတယ်ဒီပျက်စီးမှုဟာသင်္ခါရသဘောတရားတွေရဲ့သဘာဝပဲဆိုတာမြတ်စွာဘုရားကတလောက်စီကားတိုးတက်လာတဲ့ဝေဒာလီမြို့ကြီးဟာနောက်သုံးနှစ်ကြာလို့ရှင်ပျက်စီးသွားတော့မယ်ဆိုတာကိုမြတ်စွာဘုရားပြသခြင်းလို့ရဟန္တာငါတွေကိုကြည့်တယ်ကို
ကျူးကျော်တဲ့စစ်ပွဲနဲ့ဝေဒာလီပြည်ကြီးတစ်ခုလုံးကိုသိမ့်ပိုက်ပြီးအကုန်လုံးမီးရှို့ဖျက်ဆီးလိုက်လို့ဝေဒာလီပြည်ကြီးဟာပျက်စီးသွားခဲ့ရတယ်ပေါ့နော်အဲ့ဒါလို့ပျက်စီးသွားမှာနောက်တစ်ခုကမြတ်စွာဘုရားဝေဒာလီမြို့ကြီးကိုဆင်းဆင်းမြားနောက်လက်ကြည့်တယ်လို့ဆင်ကြီးကြည့်တဲ့နေရာလေးမှာ လူတွေကမှတ်တမ်းတင်ပြီးတော့နာဂပါလောကိတဇေဒီဆိုတာနောက်ကြတော့ကိုးွယ်ပြီးတော့ဇေဒီတီထားပြီးတော့ကိုးွယ်ကြတယ်အဲ့ဒီကိုးွယ်မှုကိုအကြောင်းပြုပြီးတော့မြတ်စွာဘုရားအဲ့ဒီနေရာအမှတ်တရဖြစ်စိန်သောငါဝေဒာလီပြည်ကြီးကိုပြန်ပြီးတော့ကြည့်တဲ့နေရာဆိုပြီးတော့မှတ်သားထားခဲ့ကြတယ်မှတ်သားထားပြီးတော့နာဂပါလောကိတဇေဒီဆိုတာတီထားပြီးလူတွေကပူဇော်ကြတဲ့အခါကြတော့ကုသိုလ်ကောင်းမှုတွေဖြစ်ပြီ
ဒါဝါရီရဲ့အကျိုးစီးပွားများမယ်ဆိုရင်ဘာပဲဖြစ်ဖြစ်တခုခုတော့လုတ်ပြခဲ့တဲ့သဘောပေါ့နော်အဲ့ဒါလိုလုတ်ပြခဲ့တဲ့ဝေဒာလီမျိုးကြီးကြည့်ပြီးတော့ကြည့်ခဲ့တဲ့နေရာနာဂပါလောကိတဇေတိတီထားပြီးတော့ကိုယ်ခွေချတယ်ပေါ့အဲ့ဒီအကျိုးတွေကိုမျှော်ကိုလောကသားတွေရဲ့အကျိုးစီးပွားတိုးတက်ဖို့ရာအတွက်မြတ်စွာဘုရားအဲ့ဒါလိုဝေဒာလီကိုကြည့်ပြီးတော့ သင်္ခါရသဘောတရားတွေရဲ့မမြဲတဲ့သဘောတရားကိုယဟန်တွေကိုရှင်းပြပြီးဘယ်ကြွသွားတော့ဆိုတော့အဲ့ဒီနေရာကခရီးဆက်တဲ့အခါရှန္ဒနာကိုမိတ်နေအနန္တာလာသွားကြစို့ဝေဒာလီပြည်နဲ့သိမ့်မဝေးလှတဲ့ဗန္ဓကာမယောဗန္ဓဆိုတဲ့ယောဗန္ဓကာမယောကိုသွားကြတယ်မြတ်စွာဘုရားရဲ့ခရီးစဉ်ပဲ
ဝေဒာလေးပြေကထွက်ပြီးတော့ဗန္ဓကမ္မယွာပဲကိုခီးထွက်သွားတယ်။တန်ခါပရိသတ်မြောင်များစွာခြံရံလို့ဝေဒာလေးကနေပြီးဗန္ဓကမ္မယွာကိုထွက်လာကြတယ်။အဲ့ဒီဗန္ဓကမ္မယွာရောက်တဲ့အခါဗန္ဓကမ္မယွာမှာမြတ်စွာဘုရားကရဟန်းတော်တွေကိုအထူးဆုံးမဩဝါဒအမတ်တရားဩဝါဒတွေကိုချီးမြှင့်တော်မူ ဘာကူဟောတယ်လို့ဆိုရင်စတုံနံဘိက္ခွေဓမ္မနံအနုဘောဓအပ္ပတိဝေဒာဧဝမိဒံဒီကမတ္တနံတန်ထဝိတံတန်တရိတံမမင်စီဝတုံမကင်္စဆိုတဲ့ဒီစကားကိုအုပ်ထားပြီးတော့မြတ်စွာဘုရားဆုံးမခဲ့တာဒီတရား၄မျိုးကိုမသိကြလို့တို့တွေမသိခဲ့ကြလို့ ဒီတရား၄မျိုးကိုမသိခဲ့ကြလို့ဟောဒီရှိဝေးလာတဲ့တန်တရာခရီးကြီးထဲမှာတို့တွေတွေဟာရှောက်လန်းခဲ့ကြရတယ်အကျဉ်းချင်းအထက်ထက်ရှောက်လန်းခဲ့ရတန်တရာလဲခဲ့ကြရတယ်မြတ်စွာဘုရားဒီစကားကိုစပြီးတော့ရဟန်းတွေကိုရှင်းပြအဲ့ဒီမှာစတုံနံဓမ္မနံတရား၄မျိုးတို့ကိုအနုဘောဓာ လျော်ကံစွာမသိခြင်းကြောင့်အပ္ပတိဝေဒာထိုးတွင်း၍မသိခြင်းကြောင့်ဒီတန်တရာကြီးထဲမှာငါရောတင်တို့ရောဒီတန်တရာကြီးထဲမှာလဲခဲ့ကြတယ်ဒီတရား၄မျိုးကိုမသိသည့်အတွက်ကြောင့်တန်တရာခရီးကြီးကိုရှောက်လန်းခဲ့ကြရတယ်အဲ့ဒီနေရာမှာ အနုဘောဓနဲ့ပဋိဝေဒဆိုတာနှစ်ခုရှိတယ်။အနုဘောဓဆိုတာလျော်စွာသိတဲ့အသိဉာဏ်မျိုး။ပြောမယ်ဆိုရင်လောကီဉာဏ်မျိုးပေါ့။ဥပမာမယ်ကမ္မထာအနေနဲ့ပြောမယ်ဆိုရင်အနုဘောဓဆိုတာဝိပဿနာဉာဏ်ပဋိဝေဒဆိုတာမဉာဏ်။တရား၄ပါးကိုသိတဲ့အခါ ဝိပဿနာဉာဏ်နဲ့သိရမယ်မဉ္ဇဏ်နဲ့သိရမယ်ဒီအသိနှစ်မျိုးရှိရဝိပဿနာဉာဏ်နဲ့သိတာသင်္ခါရတရားတွေကိုသိတာမဉ္ဇဏ်နဲ့သိတာကြတော့နိဗ္ဗာန်ကိုအာယုံပြုတ်ပြီးတော့သိခြင်းကိစ္စပြီးတာတကယ်တော့မဉ္ဇဏ်နဲ့သိတာသစ္စာ၄ပါးကိုသိတယ်လို့ပြောချရတော်လဲပဲမဉ္ဇဏ်ကနိဗ္ဗာန်ကိုသာအာယုံပြုတာဖြစ်တယ် ဒုက္ခကိုအာယုံမပြုဘူးဒုက္ခသမုဒယကိုအာယုံမပြုဘူးနိဗ္ဗာန်ကိုသာလဲအာယုံပြုတယ်ဒုက္ခနိရောဓသစ္စာတကူတည်းကိုအာယုံပြုတယ်ဝိပဿနာဉာဏ်ကြတော့အဓိကသိတာဒုက္ခဟောဒုက္ခသစ္စာကိုသိတာဒုက္ခသစ္စာကိုသိတာအဲ့ဒီလိုဒုက္ခသစ္စာကိုသိတာနဲ့မဉ္ဇဏ်ဖြစ်တဲ့အခါကျဒုက္ခနိရောဓကိုသိတာလို့ဒီလိုခွဲခြားမှတ်သား အေးမက်ကသင်္ခါရကိုအာယုံပြုတာမဟုတ်တော့နိဗ္ဗာန်ကိုအာယုံပြုတာဖြစ်တော့ကြောင့်ဒုက္ခနိရောဓကိုသိတယ်ဝိပဿနာဉာဏ်နဲ့သိတာကဒုက္ခသစ္စာကိုသိတယ်မဉ္ဇဏ်နဲ့သိတာကဒုက္ခနိရောဓကိုသိတယ်ဒါဖြင့်ဘာဖြစ်လို့သစ္စာ၄ပါးကိုသိတယ်လို့ပြောရသလဲလို့ဆိုရင်မဉ္ဇဏ်နဲ့သစ္စာ၄ပါးကိုသိတယ်ဆိုတာသိခြင်းကိစ္စတွေပြီးသွားဝိပဿနာဉာဏ်နဲ့ဒုက္ခသစ္စာကိုသိတယ်ဆိုတဲ
ဒုက္ခသမုဒယကိုပယ်တယ်ဆိုတာလဲမဲ့ညံပေါ်မှာလမ်းဆုံးတယ်နိရောဓသစ္စာကိုမျက်မှောက်ပြုတယ်ဆိုတာမဂ္ဂသစ္စာကတိုက်ရိုက်သိပြီးတော့သမုဒယသစ္စာကိုပွားများတယ်ဆိုတာလည်းပဲဒီကြမှာလမ်းဆုံးတယ်ဝိပဿနာဉာဏ်အခိုက်မှာလမ်းဆုံးသေးဘူးဒါကြောင့်မို့မဲ့စိတ်ကြတော့လမ်းဆုံးသွားလို့ပြီးပြီးချင်းကိစ္စကိစ္စပြီးဆုံးတာဖြစ်တော့ကြောင့်မယ်လေးပါးဖြင့်သစ္စာလေးပါးကိုသိတယ်လို့ဒ
Ero, vipadananya net diraga, doka, tisa u dire. Banya net dirajaro, doka nirora u dire, dilu juam. Todo, vipadananya net dijeha. Doka tisa u bancha diame. Bancha dire, chema, deringa abhi, the muria tisa u pere. Nirora tisa u mane, mamio chire, uti jetare.
Mega desa go to bong, Josan, we batana surago got mega desave. Dilo solurabo. Era, mega desa got yentan doyen, logodra mega piedore. Logodra mega piedore, nirora desa go, sight tea biro. Doka desa go, pancha, di gensure, kesa, piedore. Tamuria desa go, pe gensure, kesa le, piedore. Mega desa, poamia gensure, kesa le, piedore, lu. Dilo you am. Edelu, you ma, di Edima, a new water, sora, we but the nanya net theatre a digu, solore. But di weda, sora jaro, menya net theatre a digu, to do pure, no? Dajao, we but the nanya mabavene, menya, sora, mabshifu, we but the nanya net a yendi, tijen kaisa, pison doavi, sereka, menya netwa. Edelu, meku, sight doavi. Ero, we better than a menne, pa guan either lay, we better than a ule medu corabe. We better than a surale, megan shibabe. Logo drum, messay surale, megan shibab, pressive. Megan shibagove, di megan shibab, a su, seagove, megalu corago. Ero, we better than a kai majaro. Do ye song ye moody, the behind them up shed devu, then ye de mepshed devu. Dazazi, Dilu, Pitney, did it. So I'm a pit, they will look solo. Do bind Charlie net to bed. The coozy, bend it. Dhamma day teaching, Mesa day tea go bed. Dhamma think about him, Mesa think about go bed. Dhamma was up him, Mesa was out, bed and look. Dilu, Dazazi, Benija. Mega this a yawpi sure come. Allo she coos alone, Tabjane, baby dapshito. Dilu solo rabo. Ero mega desa di meyao doavi logo dram meyao doavi sin tapjai nepse doar duga swa ari pochima jenya maga vipadana yala raga logo dram meyalu todo di nekuha logi mene logo dram mey tabawa jen tuluwe logi mega jentan doavi sin logo dram mey pse yao doar dilo so logo dram mega nemo biuare ayapse de Logi mega, Pamiame, a yapche de lu. Erelu, quagwebia divesu, yasav yaga, hore, Sedona bakery, tamana. Dideya limuru, a new border, a non new border. We but the nanyan do madiga jabu, the abadi weed, a menyan fin turin teaching, a malokan, malona gejabu. Taja, ewa meetan. Tigambatan, and tanda witan, tanda ritan, mammy say what. Doma Gensa. Mamma say one up here, yo, Doma Gensa, tenuba. Ewa midan, diga madana. Tell out she waited, Tandia Kiji dema. Tandaritan, Chendi Biro, Tanda Witan, Pietuagayare, Tudere, Tandia Legera, D. Lim Yogu. We better than Yan, Benyan, and Madigalo, T. Diago, Shahanorigo, Hope Yoget. Panda Kamasure, Yama, Hore Dea. Any mammyas of Yaga, the Yoto Biro, Pioro, TDR Limusura, Palelu, Mireka, Ria da Tilata, a Simeon name, Yimia Pusinet Tila, a Simeon Tila Lusura, G. We but the Nad Tilare, a Simeon as she did it, we but the Nad Tilaga Tila, Sovado, Tila Sura, Tamawasa, Tamangamanda, Tama Asiva, Tito Mua, Megan Shabarema, Tila. Eri tila, met sen yang tua bisu, eria tila pseta. Eria tila, yahu yahdu, wibadana nyane, cincan joko atu. Ero tamawasa tamangamanda tamahasiwa, wibadana, wamiyabu de, cegan pselare, di tila. Turuye tire cema, anu bora nyane tira, sire, wibadana, aumien pauyong tua lu. Messi polare kajaro. Eri tamawasa tamangamanda tama asiwasure, cochentila. Mesa wasa mesa kamanda mesa asiwasure. Ti mayuene tila pietuenjinye. Tayari ulua pietainpia lipido. Tam pibi so net tamawasa, pibi so net tamangamanda, pibi so net tama asiwa pietuare. Dilu solo lapo, no? Logo drank a dongado, tila. Then logi a kai dongado, tila.
vipadana kai donga tila, logodra kai yau doye, ria tila, so pietwa. What he making shibare abe? Erelu, ria da tila da, the gego, mimia fusin et tila go, ananu voda. Vipadana nyamshe, madi de lu, abidi veda, menyamshe, tori, madi de lu, tori, dande allegea de lu, or tila. Nareka, ria da tama de da. Ariya tamadhi. Eri maneve tamadhi ha. Vipadana nyane yasi lare tamadhi ha. Taku. Eri vipadana yenche labiro pshipo lare. Yasi lare menne shene tamadhi ha. Taku lu. Ariya akhaima. Di vipadana akhaima. Tamadhi sura. Megenshe bare ma bahu biora rosu tama wayama tama dadi tama tamadi sure ti megen toma u biora tamari megen. Era vipadana kema tama tamadi pshipi. Anuvora sure vipadana nyane turin tipi. Shinjan la re kajaro. Peti vida rosu met sin yang dwai. Viria ye swan aria le temya dware. Tati ye swan aria le pipi sone. Tamari ye swan aria le pipi somiro. တပြိုင်နဲ့ဆွမ်းဆောင်နိုင်မှုတွေကိုပေးသွားတယ်အဲ့ဒီကြတော့ပฏิဝေဒတို့ဒီလိုခေါ်တာပေါ့အေးဝိပဿနာအစဉ်ကနေပြီးတော့မဲ့အစဉ်ထိရောက်သွားအောင်ဒါကိုဆိုလို့နောက်အရိယာယပညာယလို့ဆိုတာအရိယာယပညာယမြင့်မြတ်ဖြူစင်တဲ့ပညာဆိုတာဝိပဿနာဉာဏ်အစဉ်မှာတော့တမာဒိဋ္ဌိနဲ့တမာသင်္ကပ္ပဒီနှစ်ခုတမာဒိဋ္ဌိနဲ့သံကပ္ပတမာသင်္ကပ္ပဟာ တဘာဝတရားဝိပဿနာဉာဏ်ရဲ့ရုပ်နာမ်ဓမ္မတဘာဝတရားကိုသိရှိတာသင်္ခါရတရားတွေကိုအာယုံပြုတ်ပြီးတော့သင်္ခါရတရားတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောကိုမပိုင်တဲ့သဘောတွေကိုသိတာအနုဘောဓနဲ့သိတယ်လို့နောက်ဆုံးမှာသင်္ခါရတရားတွေဟာကြောင်းမဲ့ဖွယ်ကောင်းတယ်ရွမုံစရာကောင်းတယ်အန္တရာယ်တွေများတယ်သင်္ခါရတရားတွေကလွတ်ချင်နေဆိုတဲ့အသိဉာဏ်အစဉ်စဉ်ဝိပဿနာဉာဏ်အစဉ်စဉ်သိသွား
သမာဓိဋ္ဌိနဲ့သမာသင်္ကပ္ပပူးပေါင်းပြီးတော့စွမ်းဆောင်မှုတွေပြင်းထန်လာတဲ့အခါကျတော့မေဃသမာဓိဋ္ဌိမေဃသမာသင်္ကပ္ပဖြစ်သွားတော့အရိယပညာအဆင့်ကိုရောက်သွားတယ်အဲ့ဒါကြတော့ပฏิဝေဒနဲ့သိတယ်လို့ဒီလိုဆိုတယ်အဲ့တော့မေဃရှင်ပါပဲအဲ့ဒါလို့သီလကိုဝိပဿနာဉာဏ်နဲ့သိတယ်မဉ္ဇဏ်နဲ့သိတယ်သမာဓိကိုဝိပဿနာဉာဏ်နဲ့သိတယ်မဉ္ဇဏ်နဲ့သိတယ် ပညာကိုဝိပဿနာဉာဏ်နဲ့သိတယ်မဉ္ဇဏ်နဲ့သိတယ်အလုံးပေါင်းလိုက်တော့မဂ္ဂင်ရှိပါအဲ့ဒီမဂ္ဂင်ရှိပါရဲ့အကိစ္စပြီးပြီးစုံသွားတယ်ပေါ့အဲ့ဒီနောက်မှရသော်ဗျာနံပါတ်၄တရားအနေနဲ့ဗာပြောတော့ဆိုအရိယာယဝိမု ക്തി ယမြင့်မြတ်တဲ့ဝိမု ക്തി လို့ဆိုတာကြတော့အခုလိုသီလသမာဓိပညာတွေစွမ်းဆောင်မှုပြည့်သွားတာနဲ့တပြိုင်နက်စိတ်ကလေးဟာကိလေသာကလွတ်သွားတယ်အဲ့ဒီကိလေသာတွေကအာလုံးကနေလွတ်သွားတဲ့စိတ်ဆိုတာဘယ်စိတ်ခေါ်တာတော့ဆိုရတ္တဖို့စိတ်ပဲအဲ့ဒီရတ္တဖို့စိတ်ဆိုတာအဲ့ဒီရတ္တဖို့စိတ်ကိုအာယုံပြုတ်နိုင်တဲ့အနေထားမျိုးရောက်သွားတယ်ဆိုတာဒီစိတ်မှာကိလေသာအငြိကြီးတွေလဲလုံးဝကင်းရှင်းသွားတယ်နော်ကိလေသာငြိကြီးတွေလ
ဒီလိုဆိုလိုတာပေါ့အဲ့ဒါလို့အရိယဝိမု ക്തി ဆိုတဲ့နောက်ဆုံးအဆင့်ရောက်တာအရတ္ထဖို့ကိုရည်ညွှန်းပြီးတော့ပြောတာသီလသမာဓိပညာဆိုတော့ငါဝိပဿနာလဲပါတယ်လောကုတ္တရာလဲပါတယ်ဝိမု ക്തി ဆိုတာကြတော့လောကုတ္တရာတက်တက်မြတ်စွာဘုရားအဲ့ဒီ၄ချက်ကိုရှင်းလင်းဟောကြားတော်မူတာဖြစ်တယ်အခု ငါဘုရားဟာအရိယသီလအရိယသမာဓိအရိယပညာအရိယဝိမု ക്തി ကိုငါဘုရားဝိပဿနာဉာဏ်နဲ့လည်းသိတယ်မဲ့ဉာဏ်နဲ့လည်းထိုးတွင်းပြီးတော့သိတယ်သင်တို့လည်းပဲအရိယသီလသမာဓိပညာဝိမု ക്തി ဆိုတာတွေကိုငါလိုပဲသိရှိထားကြပြီလို့ဟောရဟန်းတွေကအဲ့ဒီအချိန်မှာရဟန္တာပုဂ္ဂိုလ်တွေပဲများတယ်ရှန္နန္ဒာတပါးပဲ
Tondavan Sura Pa. Edo, Sianorego Yinyo Biro, Yasavya, Alongo Chongo Biro Biora, Madi the Lutinule Tipi Javi. Below, do the way. Tanya was here, Jiga, looking mood, Adinya Neha, do the way. Below, Pibi Song, Yashi Nibi Surago, Yasavya, Pioja Soma Lujem Epsi. Elo Pioja Biro. Erelo Tide Akama. Below, Joe Chesuri, Pipola, I don't know. Agulo di Landavari, Pienya, we move di Sure, Tidiare, Utide, Kajar, Babjet. O say na, Pawatana. Chichinde, Pawat Boma, Dreadan needed, Dana Gule, Chattaw Layabi, Chattaw Pida Pina. For you do the reason I geno. Nebango, Lujine, Lup, Yoja, do leve. Take a Nebango, Dwaya ma, Lup, Sure, Boguriha. Now don't do that. Pavilu, now don't do that. Pitta gobe, Mulin nida, oh. But what the Nazare, Pimu Boma, Mulin nida, Boguria. Nebango Lujinesura, Nebaha, Maoya, Womanaya, Womadea, Wusure, Sakadan Lego, Gibiro, Tawara, Niali Melu, Tin at the Bom Unit, Ludia, Nebango Lujin Nija. Degega, Nebama, Kanazura, Mashirovu, Alon Gilidari, Nyain Dwalu, Lanza Dalu, Minyain Dware, and Yamio Solosino. Luria, Lujimam, Hobu, Babylon, Pitchin, need a poet. Edo, yes, of ya, Gulu, we move deep, so I will delay be so that Boguria, Babjet, Osena, Poatana, Pimu Boma, Lula needed Dana, Loma Piatori. Edo, Poatana, Piapima, Kina, Poan needed, Poago, Shizon, Chivia, Pew needed, Dana, Leve, Loma, Gondavi, Peroma, Pimu Boma. Piambiro, Danda Mam Hofu, Nati Dani Punabo, Nawa Sura, Do Machiro, Ta Sime, Nevango, Pobiada, Nevan Sura, Poa Machiro, Solurave, Kanagawa, Loma Chunyan Dora, Neva Mepo, Dajamolo, Dolly said Emma, Yes of Ya, Sincerely Hotara, Di Sendaribo Dragati, Padida Mira Mebari Roma, Pinsana, Kanana, Nirodo, Nisan, Nevanan, Holo. Simbiata Pisana Kanana Kanangavaru, Niroro, Chunyain Dwam Muha, Nasan, Tawara Pit, Nevan, and Nevan look. Tilu Miema, Medea, Messesura, Bore, Tilu Miema, Logodra, Diau Yar and look, Tilu Hotter. Ero Kanangawa, Chunyain Musura, Kanangawa Pit needed, a pit Chunyain Dora, Loma, Nauta, Chunyain Dora, Mogosiara, Ibiore, the Garnet, Mainjara, the Garnet, Yomesu. Now, Lounza, they do, Minyain Dwara, sir. Pale, Sibi Gregory, the good Tontachi. See Lilet, Chide, Miza Lilet, she needed it. See Lemago, they do, Miza Lilet, she did. Tata Biro, see Leale, Long Ted, Miza Leale, Tata Ted Bidder, sir. Timmy and Yamamla. Menyamu, now Sonjaro. Meet up one Yala Reca, see the Ale Candore, Miza Ale Gondore, Miza. ကုံဆောင်စီခန်းဆိုတာဖြစ်သွားတဲ့အခါမိတော့လေးဟာဆက်လက်ရှင်းတန်းနိုင်ခြင်းမရှိတော့ဘူးထို့တူပဲခဏငါးပါးဟာလေဘာနဲ့ကိလေသာတို့ကံတို့လို့ဆိုတဲ့မိစာနဲ့စီတွေရှိနေသေးသမျှပြန်ပြီးတော့လောင်းထဲနေသေးသမျှကလပ်ပတ်လုံးဘဝဆိုတဲ့အလင်းရောင်လေးမိတော့ကလေးဟာရှိနေအောင်ပါပဲသူရှိနေသမျှလောင်းနေအောင်ပါပဲဘဝမိတော့ကလေးဟာရှိနေအောင်ပါ เอกิเลสสุเรศีลขั้นตัววีกันสุเรวิสาลีแลกုံตัววีสุเรอาคาจารอเอริมีดอกเลหาญิ้งตัวเอรามิ้วโกนิพพานลุขอล่ะเวเนาะนิพพานลุขอล่ะだจังมุลุดียรณะตุปริจีเดมาขีนันปุรณะนวนัตถิตัมปุงวิรัตตะสิทธะยติเกบวะตะเมเตขีนะวิสาอวิรุณีสันดานิพพันติธีรายะทายันปฏิโพ ซิมิเลญิ้งตัวดุญิ้งตัวจาบีโหลทีโหลပြောတာအဲ့ဒါณัตถิฐานิปุณณะဘောနောဘောဆိုတာမရှိဘူးဆိုပြီးမြတ်စွာဘုရားရဟန်းတွေကိုဒီသစ္စာ၄ပါးနဲ့ပတ်သက်တဲ့မဂ္ဂင်၈ပါးကိုအချင်းချုပ်ရှင်းပြတာပဲဖြစ်တယ်ဘောမဂ္ဂင်၈ပါးနဲ့သစ္စာ၄ပါးရှင်းပြအဲ့ဒါကိုခါတာပါဏအနေနဲ့ဟောတဲ့အခါမှာသီလသမာဓိပညာစဝိမု ക്തി စအနုတ္တရာ
တို့တွေရဲ့တဏ္ဍာမအမြတ်ဆုံးသောတရားကိုရှာကြမယ်ဆိုလို့ရှိရင်လူတွေရဲ့တဏ္ဍာမဖြစ်နိုင်တဲ့အနှစ်သာရရှာကြည့်မယ်ဆိုတခြားဘယ်အရာမှအနှစ်သာရမရှိဘူးခိုင်မာတဲ့အရာဘယ်ဟာမှမရှိဘူးအဲ့တော့ခိုင်မာတဲ့အနှစ်သာရဆိုတာဘာလဲသီလသမာဓိပညာဝိမု ക്തി ဒီလေးခုကတကယ်အနှစ်သာရပဲအကောင်းဆုံးသောအနှစ်သာရတရားအနုဘုဒ္ဓအိမေဓမ္မဂေါရမေနယသတိဓာရီတာအနှစ်သာရလို့ဆိုတာကိုပထမဆုံးစပြီးတော့ဂေါရမမြတ်စွာဘုရားကိုယ်တိုင်သိတော်မူခဲ့တာလို့မြတ်စွာဘုရားယဟန်နေဒီလိုဆုံးမပြီးတော့ဣတိဘုဒ္ဓအဘိညာယဓမ္မမက္ခာတိဘိက္ခုနယသော်ဘုရားတကယ်ကိုရောမြတ်ကလောကသားတို့အတွက်တရားကိုဟောတယ်ယဟန်တော်တွေကိုတရားဟောတယ်ဆိုတာတော့သူများစီကသင်ထားတာတွေကိုဟောတာမဟုတ
Dukkha tanda karotata sakuma prinibhuto. Mimi gore nyam nyam yasine loa pisone yasavya. Mimi ye kanangavalu sure dukkha ye asung. Dukkha kong song dwa gore lobida pshadwabi. Dukkha tanda karo dukkha o song. Dukkha sura behavu kora rono sui. Domesa jarema hotara shirimona. Tanke dina pinsubara nekanda dukkha sura. The Upadana Kanangavahu Doka Lukorabe. Eri Doka Sondadora. Lure di onu Zadibi Doka Zarabi Doka Yadibi Dokone. Lure di nine Dokariu, Yembiobi, now Soma. Alon Taimuida Doka. Luria Doka Lumatimuli Kanangava. Dajawulu Logadrawari Kanangavahu Doka Lumatinu. Thank it did not be Subadana Neka. Alon Chom Yolai Meso in Kanangava Doka. Eri doka o song tat dwa on lout tha le. Ba ne song tat on lout dong sin, message pho sain ne song tat on lout. Ba lo lout bi song tat si da ron lo so. Di khana go phit paw si dat de tana go tana ne kinita ri apaw ma ri go phe sha chin. Tana ne kinita apaw ma ri phe sha lai de phin. Kan ni ye saung ye mu wa long wa chong ngain dwa le paw. Kilita goyin kan gone lo so lo le kilita nirori kama niroro kilita nyai ma kan nyai ne pe ya ma kan ma ho bu kilita wo da pe ra kilita pe lai tha ne de bai ne kan ni ba a goun nyai twa ai ri kilita ne kan nyai lo shin law sa tain lo mi nyai na phit de bo ai ri dukkha so le khanda ri nyai twa dukkha tanda karo tatta sakkhu ma parinibbu do She said, be your down long nines, I'm sure of you. See, let go, Zavi, Misa, let go, Zavi, see, let can, Zavi. She said, be lounge, I'm sure of you. Dilu, yes, of ya. Shin, shin, len, len, ye, Yahanoriu. BB, PM, ye. Didia, lum, you, Dion, Josa, Ato, Jabolu. Dilu, shin, yado, muget up, shibare. Panda, gaba, you are my horrid, dear. Dila, John, the Marie, John, Pinya, John. Yes, of Yaha, Tadele Hore, Dila Briba, we do the Mahdi, Mahapalo, Mahanitando, Dilane, Tuamu Tare, Dilane, Tumwan Tare, the Maria, a Juji Lare, the Marine, Tumwan Tare, Pinyahle, Emdama, Juji, Pinyavshin, Tumwan Tare, Sigleha, Gilidari, Adwari, Loa, Lumio Nine, Daga Luelu, the Chachinziam, Shivulu, Manganet, Lanjonia. Kuromya kura, chong ne palo, peman kan bide nauma, twishide, di lanyong, loga daru, chute, misu tazao nipama, yaso yadakin, kuromya, hoja geraha, kinetion, tinsha si nido mepsede, e deachekin, durazin breda, bounu, mibido kurai, nevan chana gum, yolinyare, twachin yare, swing, hori lanyong ave, shoujam, absent, yaso yadakin, kuromya, hoja re, dai. Ria dila, ria damari, ria pjanya, ria wimoti, saiti di tio. Josan, naimadale, siedo kaya, songu, yama, pjede lu. Gozi gozi, the wajabi, chinjan, joko, ato, nainya, baze, gondadi. Mida boya, tadawa miazwa. Piyangwa Chanda Javazi Tadwa Miazwa Piyangwa
Chanda Javasi. Chanda Javasi. Vidaya Jam. Vidaya Jam. Midai jam, tonga pshan, jinjan javadi, tashi jamma, sichanda, doya sanda pjivadi, tashi jamma, sichanda, Buya Sanda Pjevasi. Buya Sanda Pjevasi. Damodaram Bivedavana Vida Dave Damuhada Azaramara Didivao Nevana Yandu Taro. Damodaram Lovado Damo Sido Kimjong Chi Etia Sego. Bivedavanda Shimja Taujaya Najaya Gundoja. Vidadavi pusanya naukileda seyada hudamyarodi Tamueda bencha bedwin jimetin the ghetto kinsin limjau bimia on pepsha agoni Hondu sensimetu pshijava ze gondari Azaramara ojin le qua najin le kinti jin le shintado Didiva ongileda ubuka den genya sipshibi tado Neva na neva huko imurodo. Taro dia chicken sekong winya durozim yadodi. Siandu parami sinzim yenem yenwe. Malim bonde sayado muja bazi gong dadi.